ဘွေရပါတော့မာရိုးစ်ပါလဲဖိတ်တဲ့အတွက်ပြီးတော့လာရောက်ပြီးတော့တက်ပြရပါဟုတ်ဒီနေ့ကဘာနှစ်သင်းက white နဲ့ gold နဲ့ဆိုတော့ဘာတော့ဘွေအချွေရောင်ကတိတ်မဝက်တက်တော့အဲ့လိုမျိုးအပြူရောင်လေးရှိတာလေးကိုလင်းငယ်လူငယ်ဆက်ဆံလေးပြောင်းဝက်လာပါဘွေအများသောဖြင့် brand လည်းတိတ်မရှိဘူးဝယ်လည်းတိတ်မဝယ်ဖြစ်ဘူးပေါ့နော်ကိုယ်ကအဲ့လိုမျိုးဟိုသွားလို့ရှိရင်ဟိုအများကြီးဝယ်လို့ရမယ်ပတ်စံတွေရှိလို့ရှိရင်အဲ့ပတ်စံတွေနဲ့အများကြီးဝယ်လို့ရမယ်ဟာပဲဝယ်ပြတာများတယ်ဘာလို့ brand တကူဝယ်လို့ရှိရင်အဲ့ပတ်စံတွေကုန်ကုန်သွားတာလေအဝနှမျောရဲဆိုတော့အဲ့လိုမျိုးအများကြီးအမြင်ပစ္စည်းအများကြီးဝယ်လို့ရပို့ပြီးဝယ်ပြတာများရဟုတ်နော်အင်ဂျီဆိုလို့ရှိရင်လည်းဟိုတို့တခါကြရင်ဈေးကတက်တာပြီးမှလည်းသူကအစလေးနဲ့ပုံမှန်မူတည်ပြီးတော့ဟို quality ကောင်းတဲ့ပုံစံဖြစ်သွားမျိုးလည်းရှိရဆိုတော့ဗောနော်အဓိကတော့ကြည့်ပြီးတော့ဟိုကိုယ့်တက်လှမယ်အဆင်ပြေမယ်ဝတ်လို့အဆင်ပြေမယ်ဆိုတဲ့ဟာကိုရွေးပြီးဝယ်ဖြစ်တာများတယ်ဟုတ်ကက်စီနဲ့ငငယ်ကကက်စီရဲနဲ့အခုကြီးလာတော့လည်းဘယ်လိုပြောမလဲကက်စီကနဲ့ပို့အဲ့လိုမျိုးအရင်မဝယ်ဘူးဗောနော်ဒါပေမဲ့အင်ဂျီတော့အရင်ဝယ်ပို့အဝယ်ဆုံးကအင်ဂျီပဲဟိုယူရီးယားသားလို့ရှိရင်အအိတ်လိုက်ပါလားအိတ်ဒီဖက်နတ်တို့အဲ့လိုအိတ်တို့ကတိတ်မဝဲဘူးတကူရဲရှိတနှစ်လောက်သုံးတယ်အဲ့ဒါအဲ့လိုမျိုးခုကအိတ်ဒီတတဲဝစ်ပြီးသွားရင်တွေ့ပြက်ခေါင်းဝင်ဆိုပြန်မွေးချင်တော့ဒါမဲ့ခုနောက်ပိုင်းကျတော့အဲ့လိုမဟုတ်ဘဲနဲ့ဒီခေါင်းဝင်ဝစ်ထားလို့ရှိရင်အိတ်ခေါင်းဝင်အပွားနေပါလေထပ်ဝစ်လာလို့ရှိရင်ခေါင်းဝင်ဖုံးသွားပြီးအောက်ကအောက်နားလေးပဲထွက်နေရလေးပဲဖြစ်ပေါ့နော်အဲ့လိုပြန်ပြီးတော့သုံးနိုင်နေဟာပြန်ညက်တာတော့ပြန်ဖြတ်တာအဲ့လိုမျိုးလုပ်ပြီးဝစ်ဖြစ်တာများတယ်တခါလေကျရင်တီဝဲနဲ့ပူကပဲဖက်ရှင်ပုံစံတိတ်မတူဘူးပေါ့နော်ဒါမဲ့တယောက်တစ်ယောက်ကအမြဲတော့အကြံပေးဖြစ်တယ်တီဝဲဆိုလည်းဒီဘွဲသွားမယ်ဆိုရင်အမေနဲ့တူတူဘယ်လိုချုပ်ပြီးကောင်းမလဲစဉ်းစားဖူးလဲအဲ့လိုပဲပွဲတစ်ပွဲသွားမယ်ဆိုဒီဘွဲကိုအရင်အင်ကအပရူဗယ်ယူရအများအပွားရောအမေရောအတော်ရောဆိုတော့တော်ရလို့အရင်သားပြပြီးတော့သူတို့သဘောကျတယ်ကိုယ်လည်းသဘောကျဆိုတော့ဝေးဖြစ်တာများတယ်ဟုတ်လက်တော့အခု commercial လေးရိုက်ရှင်းနေပါတယ်ဟုတ်အဲဇလန်ကတော့ရှိပါတယ်ဟိုဒီနှစ်တန်မာရိုက်ဖို့ရှိရဒါပေမဲ့ဘွားဒီ UOC ချမဲ့သူကိုစောင့်နေပေါ့နော်ဟိုလူတော်တော်များလည်းဒီ UOC ချမဲ့သူကိုတခြားစောင့်ကြည့်နေရလဲပါမယ်ထင်ပါတယ်ဇလန်ကတော့အခုတော့နည်းသေးရပေါ့နော်ဒီနှစ်တန်မာတကားရိုက်ဖို့ရှိပါတယ်ဟုတ်သူကကြတော့ဘယ်လိုပြောရမလဲသူကဟိုစကားဟိုပြောတယ်အရင်ပြောတယ်ဘွားအမိုက်လာဆိုပြောတယ်ဒီဇိုင်းနေလဲဆိုတိတ်မပြောဘူးကိုတိကြတော့အလုံးသိရတယ်အရင်ချွဲတတ်တယ်ဒီဇိုင်းနေလဲဆိုလဲပြောတယ်သူကဟိုစိတ်ထဲမှာသူကမျိုးဟိုအတွေးကြီးများတယ်ပုံနေဆက်ပကြည်ဆိုရယ်တယောက်တည်းနေတတ်တယ်ဒါပေမဲ့အမားရောအရန်ခင်တယ်ပေါ့နော်ဘုရားကြာအဲ့လိုမဟုတ်ဘူးအကုန်လုံးခင်တတ်တယ်ပြီးအကုန်လုံးကိုလိုက်ကြည့်ပြီးတယ်အဲ့လိုမျိုးလေးရှိရယ်ဟုတ်ဥတီယာတော်ပါတယ်ဒီလို character လည်းရတယ်သူကဟို villain လည်းရတယ်တကယ်မင်းသားဇက်လည်းရတယ်ဆိုပေါ့နော်ဒီကားလေးကိုဟို trailer ကြည့်ပြီးတော့တော်တော်ရှည်လိုက်ရတယ်သာကြည့်မလို့ပဲဟို pressure နေတာလည်းမအားလို့မကြည့်ဖြစ်လာဘူးပေါ့နော်အဲ့တော့သာကြည့်ဖို့ရှိပါတယ်အရန်လည်းကောင်းပါတယ်ဟုတ်ရောက်ရဲ့လေဘယ်လိုရှိပေါ့လဲဆိုတော့ဝင်ပြီးတော့လေ့လာညာအဲ့ဒါညက်ပြီးတော့နော်တကယ်လေလေကလေးဟင်းချာမင်းချာမကျမတို့ချက်ချင်းလာပြီးတွေ့ရတယ်ဘလုံးကတာမန်ကိုမသိဘူးအေးဟုတ်တယ်နော်မလေးကလေးနေချာမင်းချာမတွေ့ရတယ်အားရှိလိုက်တာအားလိုက်တော့ချက်မှနေတာတော့ဟုတ်ပါပြီခိုင်းစကားမတော်တော့ဒီမှာဘယ်လိုလုပ်ကြမလို့ဟိုမြန်မာလိုပဲလုပ်မှာပေါ့ရှင်းတယ်တိတ်ကောင်းတယ်ဗျာဥတီကဘဝဇက်ရုပ်တည်းတူပေါ့နော်အဲ့လိုမျိုးဟိုအပြင်မှာတကယ်ဖြစ်တဲ့ဇက်ရုပ်တည်းဖြစ်ရမယ့်ဇက်ရုပ်တို့အဲ့လိုမျိုးနေဆိုပို့ပြီးတော့လိုက်မယ်လို့ထင်တယ်ဟုတ်အားလုံးကျမ်းမာချမ်းသာကြပါစေလို့ကိုယ်ကိုလည်းဒီတက်ပို့ပြီးတော့အားပေးကြပါချစ်ပေးကြပါလို့ဝန်ခံပေးကြပါလို့ပြောချင်ပါတယ်။ကျေးဇူးတင်ပါတယ်။